တာမွေလမ်းစုံမှာဆောက်လုပ်နေတဲ့ဂုံးကျော်တရာစီမံကိန်းနဲ့ပတ်သက်ပြီးရက်ကွက်နေပြည်သူတို့ကစိုးရိမ်မှုတွေရှိနေပါတယ်။ဦးမျိုးစော်လင်းသတင်းပေးပို့ထားပါတယ်ရှင်။အော်ဒီဝါလာ20ရက်နေ့ကတာမွေဂုံးကျော်တရာစီမံကိန်းမှာဒီလိုပြကြမှုတွေဖြစ်ခဲ့ပါတယ်။ဒီလိုပြကြမှုတွေကြောင့်ဂုံးကျော်တရာပတ်ဝန်းကျင်မှာရှိတဲ့နေထိုင်ကြတဲ့ပြည်သူတို့ကစိုးရိမ်ပူပန်မှုတွေဖြစ်နေပါတယ်။ဒီစိုးရိမ်ဘယ်လိုလဲစိုးရိမ်ပူပန်မှုတွေဖြစ်နေရဲဆိုတာကိုဒီနီလာစေးဆိုင်ရနေရောထုတ်မင်းကိုကျွန်တော်မေးကြည့်မှဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဟိုသူကြီးဒီမှာကိုတို့ရဲ့ဒီနောက်ပတ်ဝန်းကျင်မှာနေတော့လေဒီတရားစီမံကိန်းနဲ့ပတ်သက်ပြီးတော့ဗောနော်ဘယ်လိုမျိုးစိုးရိမ်မှုတွေဖြစ်လဲခင်ဗျကျွန်တော်တို့တရားစီမံကိန်းနဲ့ပတ်သက်ပြီးတော့စနေနေ့နေ့လယ်7နာရီလောက်မှာတရားစီမံကိန်းကဘတ်ဟိုးကြီးကြောင့်ကျွန်တော်တို့လမ်း overhead တွေ့ထားတဲ့မီဂျိုးပြတ်ကြတယ်ပြတ်ကြလို့ကျွန်တော်တို့ဒီနောက်မှာဝုံတိုင်းဆိုကြီးပွားရေးတွင်တယ်ဘော်တကားကြီးမှန်ကွဲသွားတယ်ကျွန်တော်တို့နေရာ TV ကြည့်နေကြတယ် TV လည်းဖြည့်ဖြည့်တွေပါဖြစ်တော့ဒုတိယတစ်ခါ20ရက်နေ့စနေနေ့ည7နာရီလောက်မှာနောက်တစ်ခါထပ်ပြီးတော့20နှစ်တနင်္ဂနွေနေ့ပေါ့8နှစ်လောက်မှတစ်ခါထပ်ဖြစ်တယ်ဖြစ်တဲ့အချိန်မှာကျွန်တော်တို့တွေကဘယ်လိုခေါ်မလဲဆိုဒုတိယတစ်ချိန်ထပ်ဖြစ်တော့အဲ့အချိန်မှာလည်းမိသွားရည်တွင်ဝုံတိုင်းနေဖြစ်တော့အဲ့အဲ့တော့ပထမတစ်ခါဖြစ်ချင်းဟာကျွန်တော်တို့ဆက်ရဲ့မတော်ဆမှုကြောင့်ဖြစ်ဖြစ်လူရဲ့မတော်ဆမှုကြောင့်ဖြစ်ဖြစ်ဖြစ်တယ်လို့ဆိုရပါမယ်ဒုတိယတစ်ခါဖြစ်တာကြတော့သူတို့တွေရဲ့ကျွန်တော်တို့ safety card လို့ခေါ်ပါတော့ဗျာသူတို့တွေရဲ့ကံကြွယ်မှုသူတို့တွေရဲ့ဟိုထိမ့်သိမ့်မှုညော်နေလို့အပေါ်နဲ့တည်ဆောက်မယ်တာဝန်ကုန်ရောင်းတဲ့အတွက်ပတ်သက်ပြီးတော့လုပ်ငန်းခွင့်အခြေအနေလုပ်ငန်းခွင့်အနေကင်းရှင်းမှုအခြေအနေနဲ့ပတ်သက်ပြီးတော့ခြေတော်ကုမ္ပဏီလုပ်ငန်းစုကနေပြီးတော့တာဝန်ရှိသူကအခုလိုပြောပါတယ်ခင်ဗျကျွန်တော်တို့ဒီ PSC မီဂျိုခေတ္တပြတ်တောက်သွားတဲ့ပတ်သက်လို့ကျွန်တော်တို့လုပ်ငန်းဆောင်ရတဲ့အခါမှာဘေးမှာကျွန်တော်ရင်းနေအနည်းဆုံး2လိန်တစ်ဖက်1လိန်တစ်ဖက်သွားလို့ရအောင်ကျွန်တော်တို့ကထုတ်ထားတဲ့ဒီ working area ကျွန်တော်တို့လုံလောက်တဲ့အခြေအဝန်ကျွန်တော်မရခဲ့ပါဘူးဒါကြောင့်ကျွန်တော်တို့ဒီဆက်ရနေရတဲ့အရာဒီရတဲ့အိန္ဒိယအတွင်းမှာပဲကျင်းကျပ်ကျပ်လောက်ရတာဖြစ်တဲ့ကြောင့်ကျွန်တော်တို့မပြောနိုင်မဲနဲ့အမီဂျိုထိခိုက်မိပြီးတော့ပြတ်ကျသွားတာဖြစ်ပါတယ်။ဒီပြတ်ကျသွားပြီမဲ့လည်းကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့ EPC နဲ့ပူးပေါင်းပြီးနိုင်ဆောင်ရတဲ့အတွက်ကြောင့်အမူကြံခင်မှာပဲမိပြန်နေတော့ပါတယ်။နောက်အဲ့ဒီလိုပဲကျွန်တော်တို့ဒီဒရာအိန္ဒိယနဲ့မလုပ်ခင်တဲ့ဆက်သွယ်ရေးဂျိုးတွေ၊ရက်စစ်မီဂျိုးတွေ၊ရေပိုက်လိုင်းတွေကိုသက်ဆိုင်ရာကျွန်တော်တို့ဌာနတွေနဲ့ဒီပေါင်းစပ်ညှိနှိုင်းပြီးတော့ဒီဒရာလုပ်ငန်းတွေကျွန်တော်တို့ဒီအရှေ့အောင်မပြအောင်အားလုံးပူပေါင်းနိုင်ဆောင်ရပြီးပူပေါင်းနိုင်ပြီးတော့ဆောင်ရရှိပါဒီတရားစီမံကိန်းကစတိမာလာလေးကစတင်ခဲ့တာပြီးပြီးတော့တရားပီစီချိန်6လတက်မှတ်ထားတော့လဲရောင်းဝရှိတဲ့ပိုက်လိုင်းတွေတကြိုးတွေကိုရှင်းလင်းနေရတဲ့အတွက်တက်မှတ်ချိန်လည်းပိုကြနိုင်လို့သိရပါတယ်